number 1 c number 2 c အနေနဲ့ကတော့ဘာဖြစ်မလဲခေါင်းဆောင်တွေရဲ့ character ဖြစ်ပါတယ်သူတို့ရဲ့ character ကိုယ်တိုင်ကလူတွေရဲ့အာကြည့်ရှုမှုမှာပေါ့နော်တကယ်သဘောကျကြိုက်နေတတ်တယ်အဲတကယ်ကိုမှကျွန်တော်တို့နှစ်ချိုက်တယ်ပေါ့နော်ဒီလိုမျိုးရှိပါတယ်အဲ့တော့ကျွန်တော်တို့အဲ့တော့ character ဖြစ်တယ်သူတို့ရဲ့အချင်းစရိုက်လက္ခဏာနော်သူတို့ရဲ့ဇယိုက်လက္ခဏာတွေကိုကလူတွေသဘောကျကြိုက်နေတတ်ကြတယ်ပုံတံ character မျိုးရှိကြတယ်အဲ့တော့အဲ့လို character မျိုးကိုကိုယ်မှမရှိဘူးဆိုရင်ကိုကဖြည်းဖြည်းချင်းပြုလင်ပြုပြင်ပြောင်းလဲယူရမှာဖြစ်တယ်လူတွေကိုနောက်ကလိုက်လာစီနိုင်တဲ့ character မျိုးကိုကပြောင်းလဲယူရပါလိမ့်မယ်ဇယိုက်လက္ခဏာပုံစံပေါ့နော်ကျွန်တော်တို့အချင်းစရိုက်လက္ခဏာပုံစံကအရင်စကားပြောတယ်လေနော်အဲ့တော့ကျွန်တော်တို့မှာအချင်းကောင်းနေမရှိဘူးဆိုရင်လည်းကျင့်ယူမယ်ဇယိုက်ကောင်းနေမရှိရင်လည်းကျွန်တော်တို့ဇယိုက်ကောင်းလက္ခဏာတွေဖြစ်ထွန်းလာအောင်ကျွန်တော်တို့ပြုပြင်ပြောင်းလဲယူမယ်ပေါ့နော်နောက်ထပ်ကျွန်တော်တို့ပေါ့ဒါဒုတိယ C အနေနဲ့ပြောပြလိုက်တာကျွန်တော်တို့ဒီတကယ်ခေါင်းဆောင်တွေမှာနော်ကာရိုက်တာလို့ခေါ်တဲ့အချင်းစရိုက်လက္ခဏာတွေကောင်းမွန်ကြတယ်ဒါကိုကျွန်တော်တို့တွေ့ရှိတယ်